အီရန်ရဲ့ရလိုက်တဲ့နျူကလ িয়ার သဘောတူညီချက်ဟာအီရန်အနေနဲ့နျူကလ িয়ার ဘုံထုတ်လုပ်နိုင်မဲ့လမ်းကြောင်းကိုရောက်မလာအောင်ဟန့်တားလိုက်တဲ့သဘောတူညီချက်ဖြစ်တယ်လို့အမေရိကန်သမ္မတဘရာဂိုဘာမာကသဘောတူညီချက်ကိုအပြင်းထန်ကာကွယ်ပြောကြားလိုက်ပါတယ်။ဝါရှင်တန်ဒီစီမြို့မှာရှိတဲ့အမေရိကန်တက္ကသိုလ်မှာပြောကြားတဲ့မင်ဂွန်တွင်ဒါဟာအင်မတန်ကောင်းမွန်တဲ့သဘောတူညီချက်ဖြစ်တယ်လို့သမ္မတအိုဘားမားကပြောပါလေ။ဒီသဘောတူညီချက်ကိုသာအကောင့်တွေဖောက်ခဲ့ရင်ဒါဟာအီရန်အတွက်ကောင်းမွန်တဲ့သဘောတူညီချက်ဖြစ်သလိုအမေရိကန်ပြည်တော်စုအပြင်ပြည်ပခားတွေအဆင်ပြေနေတဲ့ဒေတာအွဲ့ရောတက္ကသိုလ်လုံး ဘာကောက်မှုနဲ့သဘောတူညီချက်ဖြစ်တယ်လို့တမရအိုဘားမားကပြောပါလေအမေရိကန်နိုင်ငံသားတွေအနေနဲ့လည်းဒီသဘောတူညီချက်အပေါ် တန်ဒီယားရှိနေကြတဲ့လွတ်တော်အမတ်တွေကိုဆက်သွပ်ပြီးနောက်လာမယ်ခွဲဆုံးပြတဲ့အခါထောက်ခံမဲ့ပေးကြဖို့ဆော်အော်ပေးဖို့ကိုလည်းတမတ်အဝါမကတိုက်တွန်းပြောကြားခဲ့ပါတယ်။အီရန်ကနျူကလ িয়ার လက်နဲ့ထုတ်လုပ်နိုင်မှုကိုဟန်တာထားတဲ့ဒီသဘောတူညီချက်ကြောင့်ကုလသမဂ္ဂကလည်းအနောက်နိုင်ငံတွေကအီရန်အပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုတွေကိုတန်ယုတ်သိမ်းပေးမှဖြစ်ပါတယ်။အဲ့ဒီပိတ်ဆို့အရေးယူမှုတွေကြောင့်အီရန်ရဲ့စီးပွားရေးထိခိုက်ကျဆင်းနေတာလည်းဖြစ်ပါတယ်။အီရန်အနေနဲ့သဘောတူညီချက်ကိုလိုက်နာခြင်းရှိမှရှိစောင့်ကြည့်မဲ့အစီအစဉ်တွေဟာအားနည်းလွနေတယ်လို့ဒီသဘောတူညီချက်ကိုကန့်ကွက်သူတွေကထောက်ပြပြော ဆိုကြပါလေဒါနျူကလီယာလက်နဲ့မပြန့်ပွားရတဲ့အတွဲပြုတ်ထုတ်ခဲ့တဲ့ဆွေးနွေးမှုတွေကအခိုင်အမာဆုံးသဘောတူညီချက်ဖြစ်တဲ့ဆိုပြီးအဲ့လိုဝေဖန်ပြောဆိုမှုတွေကိုတမအဘမကပြန်လဲတုံပြန်ခဲ့ပါလေ